I found love in you. And I've learned to love me too. Never have I felt that I could be all that you see. Hello, there are machine. Planta, machine, one of the Macu, Samui, Tommy, Rasena, Harry, Miapu, the end. Machai, digging out the neck, when the nail got the gage ammo. Hey, the gage yama, be on my way. He's up your job, no? You're my last, I love you. Yes, I got. มาเตียชื่อตัวอภิเปียอืมอภิเปียสาลิชื่อกูตึ้งน่ะตึ้งน่ะตะกาจังทุบๆไปลงแล้วปะเนี่ยรู้สิทีไม่ชัดเสียอีกไอ้เฉยมาตัวไอ้โหลอภิเปียเลยไอ้โหลอินไดเรคลี่ยี้ท่าอ่ะบ่เนาะไอ้โหลเล่ซะตอนนี้เนี่ยไม่เล่ซะหรอกไม่เน่ลิชาร์ทแต่ว่าอภิมาไอ้โหลนี้ก่อนเนาะไอ้โหลเปียละส่งนี่แต่มาแท้อ่ะเปียแล้วปรมาเตียโนหลุโหลปาหลุเนี่ยเปียมาไอ้โหลนี้ก่อนเนาะไอ้โหลเปียละส่งนี่แต่มาแท้อ่ะเปียแล้วปรม
သူကအမြဲဆိုပြသူကအမြဲဂီတာလည်းတီးရယ်တခြင်းလည်းဆိုရယ်သူကနာပါဆိုတော့ဒီတခြင်းကတော့ဆိုပြအခုနောက်ပိုင်းမှာနည်းနည်းဆိုတာနည်းနည်းအဆိုလုံးညာအဆိုလုံးဒီကတော့အဲ့ဒေါသပေါ့နော်ကိုကစိတ်အလိုမကျဘူးဆိုလူတွေကဒေါသထွက်တာများတယ်ဆိုတော့အဲ့စိတ်အလိုမကျတဲ့အချိန်လေးကိုသတိထားလိုက်တာပေါ့သတိထားပြီးတော့အဲ့အချိန်မှာဆိုရင်အဲကိုစိတ်လုံးမကျဘူးဒေါသထွက်မယ်ဆိုတော့ဒေါသလေးကိုဖယ်ပြီးတော့အေးစစ်စစ်ပေါ့ပြီးမှပဲဖြေရှင်းပြတာများတယ်ချက်ချင်းဟို response မလုပ်ဘူးပေါ့နော်အဲခဏနေမှစိတ်အေးတဲ့အချိန်မှာတောင်းနေတောင်းနေအဲ့လိုလေးပြောပြတာများတယ်ဒီလိုလေးအချိန် तू ကလည်းဒေါသနဲ့ပြောအဲ့ခါကိုကဒေါသနဲ့ပြောအဲ့မှာရမ်းဖြစ်ပြီးစကားချင်းကြီးပြောရဲဆိုဆဲကြအဲ့လိုအဲ့အချိန်မှာဖြစ်ကြဆိုတော့အဲ့ဒါအဲ့လိုမဖြစ်အောင်ဖြစ်ခဲ့အဲ့လိုမဖြစ်အဲ့လိုမျိုးဖြစ်တော့မယ်ဆိုရင်လုံးကြရှင်မပြောတော့တရားလောက်နှစ်ရက်လောက်နေလိုက်တော့ဒေါသထွက်နေစီစကားမပြောတော့နည်းနည်းလေးပြင်းနေတော့မကြပါဘူးအဲပြောနည်းလေးအဲ့လိုမျိုးဒေါသမရှိတော့ဘူးဆိုတဲ့အချိန်ကျမှအဲ့လိုအိခါကျရင်စကားပြောရတယ်ပုံမှန်ဒီလိုမျိုးတိုင်ပင်ပြောရတဲ့သူလိုမျိုးအဲ့ပြဿနာပြောရတယ်ပြောသူကသူမှန်ဘာကြောင့်မှန်နေထင်လဲကိုကဘာကြောင့်မှန်နေထင်လဲဆိုတော့ဒီလိုမျိုးရိုးရိုးစကားပြောဆိုအဲ့ဒါပြောအခါကျပြီးသွားအဲ့တော့ all right ပါမရှိဘူးဗျာဟုတ်This is why I love you because you love me you love me I found love in you မနေ့ကလည်းလက်ထပ်ပြီးနှစ်နှစ်နေကလေးယူမယ်ပေါ့မနေ့ကလည်းအာယူပဲနေကြတော့နှစ်ယောက်သားကိုအချိန်လေးမဖဲ့ပေးခြင်းတည်းနှစ်ယောက်တည်းအချိန်ကကလေးယူပြီးသွားရင်ကျတော့ family ဖြစ်သွားပြီဆိုတော့လေဟိုဟာတာဝန်ယူရတာ၄မိသားစုဖြစ်သွားပြီဆိုတော့ပိုပြီးတာဝန်ကြီးရဲ့လို့ခံစားရတာပေါ့နော်အဲ့တော့ဒီနှစ်လည်းဒီနှစ်ထဲမှာယူမလားပေါ့နော်ဒီနှစ်ထဲတော့စဉ်းစားထားတယ်တော်အနာကလည်းဘာဖြစ်အောင်လုပ်သေးတယ်ဒီစားဖြစ်ပြီးတော့နှစ်ယောက်တည်းတူတူထွက်တာနှစ်ယောက်တည်းထွက်တာဆိုတော့နှစ်ယောက်တည်းထွက်တာ wedding night ပို့ sorry pre wedding ပို့ anniversary night ပို့တော့ဆိုင်ဖို့အတွက်ကြာမှာပဲထွက်ဖြစ်တယ် anniversary ကျွန်တော်ဒီငငဘယ်လိုပြောဒီစားတက်တဲ့ဆယ်နှစ်ဆယ်နှစ်ပြည့်ကြမှာနှစ်ယောက်တည်းစားထွက်တာခါတိုင်းကတော့ family ပါတော့ family ပို့လို့ခေါ်လူကြီးချင်းစကားပြောပြီးတော့ပြောပြီးတော့နောက်ပိုင်းမှာအတော့မှာနှစ်ယောက်တည်းအရင်တော့ကတော့ဒီလိုပဲမိသားစုနဲ့ဒီစားမိသားစုနဲ့သွားရကျွန်တော်အခါတည်းလိုက်သွားတယ်အဲ့လိုမျိုးတော့ပဲနှစ်ယောက်တည်းတော့ပါလူကြီးပါအမြင်အားကြောင့်မလို့လည်းအခုယူပြီးတော့ကျွန်တော်တို့ကကလေးမရသေးဘူး။အခုမှယူပြီးတော့မှလွတ်လွတ်လပ်လပ်နှစ်ယောက်ထဲသွားတော့အားကြောင့်မလို့ဒီအချိန်လေးကိုအားကြောင့်ကလေးမြူချင်လေးဆိုရလဲအဲ့ဒါလေးကိုဖဲ့ပေးစမ်းတယ်into the perfect harmony the cardinal thing ni ba khali ro le ni le sa sha khi thwa ma da jano lo tha ba ro di lo le da bon yai chin na di lo ne ne li hni yu ma ya di dai toa ya no dai toa his in will like the pin toa like we ma me
လိုက်ဝတ်တာရှိပါတယ်ရှိပါဦးရှိရရှိရရှိရဟုတ်တခါလေးတော့တော့တူနေအဲ့လိုလိုက်တူတာအေးအိုင်းရောတာเนี่ยก็ใช่ป่ะจรเราแบรนด์ซื้อတော့မရှိကျွန်တော်ကကိုယ်နဲ့ไลฟ์ဖို့ပေါ့အဓိကကိုယ်နဲ့ไลฟ์ဖတ်တယ်အဲဖစ်တင်ကြရတယ်ဆိုရင်ဘယ်ဘရန်မဆိုပေါ့အဲတတ်တာတာလည်းဝတ်တယ်ဒီလိုပေါ့ပုံမှန်နေလည်းဝတ်တယ်အဲ့လိုဘရန်ဆွဲတော့မရှိဘူးအကုန်လုံးဝတ်ပါတတ်တာဝဲอ่ะဟုတ်ကြာ H&M တို့ Uniqlo တို့ပါတော့ဆိုတော့ကြိုက်တယ်အဲ့လိုမျိုးလေး Zara တို့ပါတော့အဲ့လိုကြိုက်ပါတယ No, Bangkok. Bangkok shopping. Bangkok ก็တော့ကောင်းတယ်။သူอ่ะအဆုံးရှိရဲ့လေ။ဆုံးရှိ။ဈေးကြီးอ่ะနေဟိုဈေးတက်တာအထိအကုန်ရှိ။ໃຊတာလို့ပြီးအကုန်ရွေးလို့ဟောရှာဝယ်လို့လည်းလွယ်တယ်။ကျွန်တော်ထားပါ beach သွားမယ်ဆိုရင်ဒီရေကူးပေါင်းမီတွေကအစားအယောင်နေဆိုရင်ယူဒီယာမှာရှာရတာပိုလွယ်တာပေါ့။ဒီမှာကြရင်အတိတ်ရှိ။ယူဒီယာမှာ main ရေကွေးနေဆောင်နေလေယူဒီယာမှာရှာရပိုလွယ်ပြောချင်တာအများကြီးပဲဒီဗီဒီယိုကြည့်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်လို့အဲဆိုဒီခီးသွားတဲ့ဗီဒီယိုကြီးကြည့်ပေးတဲ့အတွက်ရောတောင်းပါ Thank you ပါကျေးဇူးပါWhy I love you.